မင်္ဂလာပါရှင်ဒီပီပီရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်နိုင်ဂျီးရီးယားလုံသမာကွန်ရဲ့ NLC ဟာမြန်မာနိုင်ငံမှာဆက်ရှိနေတဲ့စစ်အုပ်ချုပ်ရေးကိုရှုတ်ချခဲ့ပြီးဒါဟာနိုင်ငံတကာဒီမိုကရေစီစနစ်ကိုဖျက်ဆီးတာဖြစ်တယ်လို့ဝေဖန်ဖော်ပြလိုက်ပါတယ် NLC ဥက္ကဋ္ဌအဘူယာဝက်ဘာကအင်္ဂါနေ့မှထုတ်ပြန်ခဲ့တဲ့ကြေညာချက်ထဲမှာမြန်မာစစ်တပ်အုပ်ချုပ်သူတွေဟာနိုင်ငံအတွင်းလူခွင့်ရေးချိုးဖောက်မှုတွေဖြစ်ပေါ်နေတဲ့အခြေအနေကိုဆက်လက်တည်တံ့အောင်လုပ်နေတာလို့အလုတ်သမားရေးရာလှုပ်ရှားမှုကပြောပါရယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းကလေးကလူ1000ကျော်တေဆုံးပြီးအရက်သားပြည်သူ9000ကျော်အဖမ်းခံထားရတာဖြစ်ပါရယ်အာဏာပိဆန် CDM လှုပ်ရှားမှုမှာပါဝင်ခဲ့တဲ့အလုတ်သမား3သိန်းကျော်လည်းအလုတ်ပြုတ်သွားခဲ့ရပြီးလူပေါင်း3,500ကျော်ဟာအိုးအိမ်စွန့်ခွာရှောင်တိမ်နေကြရပါရယ်အနာသိမ်းမှုနဲ့ COVID-19 တတိယလှိုင်းကမိသားစု83ရာခိုင်နှုန်းရဲ့ဝင်ငွေကိုထပ်ဝက်ကျဆင်းစေခဲ့ပြီးအခုဆိုရင်မြန်မာနိုင်ငံကလူ25သန်းကျော်ဟာအကျွင်းမဲ့ဆင်းရဲရင်းတွေရောက်နေရတယ်လို့လဲဆိုပါတယ်မြန်မာနိုင်ငံမှာလူခွင့်ရေးကတ်ဆိုးကိုဆုံးသတ်ဖို့စစ်တပ်ကအနာသိမ်းတာကိုအမြန်ဆုံးအရေးယူဖို့နိုင်ဂျီးရီးယားအစိုးရကိုတောင်းဆိုပါကြောင်းနဲ့နိုင်ဂျီးရီးယားကအလုပ်သမားအဖွဲ့အစည်းအနေနဲ့မြန်မာနိုင်ငံမှာစစ်အုပ်ချုပ်ရေးကိုဆုံးသတ်ဖို့နဲ့2020ခုနှစ်နိုဝင်ဘာလကရွေးကောက်တင်မြှောက်ထားတဲ့ရပ်သားအစိုးရကိုပြန်လည်ထူထောင်ဖို့အတွက်မြန်မာနိုင်ငံရှိအာဏာပိဆန် CDM လှုပ်ရှားမှုနဲ့အလုပ်သမားတမကလှုပ်ရှားမှုတို့ကိုအပြည့်အဝထောက်ခံတယ်လို့လည်းဖော်ပြထားပါတယ်။ကမ္ဘာလုံးဆိုင်ရာဒီမိုကရေစီအင်အားစုတစ်ခုဖြစ်တဲ့အပြည့်ပြည့်ဆိုင်ရာအလုပ်သမားတမက ITU လှုပ်ရှားမှုတစ်ခုအနေနဲ့ ITU ဟာ2020ခုနှစ်နိုဝင်ဘာလ8ရက်ရွေးကောက်ပွဲမှာရွေးကောက်တင်မြှောက်ခံရတဲ့ဒီမိုကရက်တစ်လွှတ်တော်မတ်တွေကနေ2021ခုနှစ်ဧပြီလ16ရက်မှာတည်ထောင်လိုက်တဲ့မြန်မာနိုင်ငံတော်မျိုးသားညီညွတ်ရေးအစိုးရ NUG ကိုတရားဝင်အသိမှတ်ပြုဖို့နိုင်ငံတကာတိုင်ဝိုင်းကိုပထမဆုံးတောင်းဆိုလိုက်တယ်လို့ NLC ကပြောပါတယ်ရှင်86ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံဖွင့်ပွဲစည်းဝေးတွေကိုစက်တင်ဘာလ14ရက်နေ့ကမြန်မာအမြဲကိုယ်စားလှယ်ဦးကျော်မိုးထွန်းတက်ရောက်ခဲ့ပါတယ်ကြီးမတိုင်ခင်ကကုလစည်းဝေးတွေကိုစစ်ကောင်စီဘက်ကလည်းမတက်ရောက်ရလက်ရှိရှိနေဆဲဦးကျော်မိုးထွန်းလည်းစကားပြောမရဆိုတော့အမေရိကန်နဲ့တရုတ်တို့ကြားအလွတ်သဘောတူညီချက်ရရှိထားကြောင်းနိုင်ငံတကာတန်တမန်တိုင်ဝိုင်းကိုကိုးကားပြီးသတင်းတွေထွက်ပေါ်ထားပါတယ်အခုတစ်ခါထွေထွေညီလာခံမှာအရေးချင်းစစ်ကော်မတီကို Bahamas, Bhutan, Chile, တရုတ် Russia, Sierra Leone, Namibia, Sweden နဲ့ American ပြည်ထောင်စုစတဲ့အဖွဲ့ဝင်နိုင်ငံတွေနဲ့ဖွဲ့စည်းလိုက်ပါတယ်။ဒီကော်မတီကနေအာဏာသိမ်းစစ်ကောင်စီနဲ့ NUG အစိုးရအကြားအားပြိုင်နေတဲ့မြန်မာနိုင်ငံကိုစားပြုမှုကိုနိုဝင်ဘာလောက်မှာဆုံးဖြတ်ပွဲရှိနေကြောင်းသိရပြီးလက်တလုံးမှာတန်မတ်ကြီးဦးကျော်မိုးထွန်းကကုလအမြဲတမ်းကိုယ်စားလှယ်ဖြစ်ဆက်ရှိနေဦးမှာဖြစ်ပါတယ်။အရင်တစ်ခါကုလထွေထွေညီလာခံမှာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းဟာအနာသိစစ်ကောင်စီဘက်မလိုက်ပဲမြန်မာပြည်သူလူထုနဲ့ယက်တီပြီးမြန်မာပြည်အခြေအနေတွေကိုထောက်ဖို့ပြောကြားခဲ့တဲ့အတွက်စစ်ကောင်စီဘက်ကနေတိုင်းပြည်သစ်စပေါက်ဖြစ်ကြေညာပြီးစစ်ကောင်စီရဲ့ကိုယ်စားလှယ်ပြောင်းလဲနိုင်ဖို့ကိုအသေးအတန်စ조사နေခဲ့တာဖြစ်ပါတယ်ရှင်။ချင်းပြည်နယ်ကံပက်လက်နဲ့မကွေးတိုင်းစောမြို့နယ်ဆက်မှာစက်တင်ဘာလ14ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က10ရောက်ချက်မနည်းသေဆုံးခဲ့တယ်လို့ CDF တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ကံပက်လက်မြို့နယ်နဲ့စောမြို့နယ်ဆက်မှာမနေ့မနေ့10နိုင်လောက်ကစလို့ကံပက်လက် CDF နဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က10ရောက်ချက်မနည်းသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။စစ်အုပ်စုဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပြီးတော့ပစ်ခတ်ပေမဲ့ကံပက်လက် CDF ဘက်ကအထိခိုက်ကြဆုံးမရှိဘဲဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။တိုက်ပွဲတွေဆက်လက်ပြင်းထန်လာနိုင်တာကြောင့်ပြည်သူတွေအနေနဲ့စောနဲ့ကံပက်လက်ကြားကိုအသွားလာတွေမပြုတ်လောက်ကြဖို့တတိပေးထားပါတယ်။စောနဲ့ကံပက်လက်ကြားမှာဒီကနေ့စက်တင်ဘာလ15ရက်နေ့မနေ့ပိုင်းမှာလဲ CDF ကံပက်လက်နဲ့စစ်အုပ်စုတွေတိုက်ပွဲပြင်းထန်နေပြီးစော PDF ကဝန်းရံပေးခဲ့ကထိခိုက်သေးဆုံးတဲ့အခြေအနေကိုတော့အတိမပြုတ်နိုင်သေးဘူးလို့စော PDF တပ်ဖွဲ့ကထုတ်ပြန်ပါတယ်ရှင်။ငွေရောင်ခလာရ100နှစ်ထဲမှာဖန်ထားပြီး
ล็บยังจูเจ้ากาเล็บตรงจางช่องเคเรลุงเงินหูตีตลาชินตลาสุรากูมิตาสุเบกามตียาเดบูโลเปียวสุบาร์เรจิตริงกูอังดูเปปุชาบาร์เรชินจำเพาะสกังสีและนักการพยในเสกขันทายาลุงเนดูเท่ากาจูดูพันสิขันทายาเลจากาอาณาชิงกูเซนจินเนติงเงดาพีเดเล็บตรงจางท่องนี่เดกินลุงเงินในยอบงหาสุดมาลัสสุดยันนี่มันเป็นการมุกุยริบมาสัตย์เนี่ยเป็นนักลากเกวาร์เรเอริปงโกสิทธิ์ท้าวคันดูเอติโซสุเรฟิสโซกันในตัวเซนสาดเป็นพิมพ์เกล้าพิบีดูวิดเรทนายส่งเสมอเรียยาดีมอสุมยูเนงวยดองเตียนเนตวงเนมาใช้กูทาร์เรปงสุรากูตีพิวนายเกวาร์เลยเอริปงเนก้าเอ็นจีอินีวุทาร์เรตัวก้าแต่เสชาวเนเอจเวปัสควาเลพิบีนักเตียวก้าสังหารเนเอจเวฟิลิเลพิบาร์เลยอะคูรีตูรุรีเตดลาชินดลาสุรากูมิตาซูวันิก้ามติยาเดวาวมันที่วูเอริตากันเจ้าเราเป็นลูกพ่อมาเลยเอริโอ้ยแต่ยังนี่เล่นนี่คุยเอ็ดชิคมาไว้ตุพันดอนเลยใช่ลูกพ่อมาแล้วเนี่ยพอมาอุลิตุยได้ยินเนี่ยเล็กทองน้อยนี่ชัวร์เลยเอ็มมาจูเนสเซทาร์ดาบีเอ็มมาแต่จูเนคังทาร์ดาบีชัวร์ตีจึงตีจึงอุลิตุยอยู่ช่างน้อยเลยเอ็มมีว่าอยู่ช่างน้อยเลยทีนี้ที่เกิดจากเราสิ่งก่อนมาชัวร์มาตั้งที่มีชัวร์ก็ชิมาแล้วอุลิสิตมันเนี่ยนี่เราชิดเลยแต่เราตอนนี้ยังไม่ชินเลยนะครับจำมาไอ้ที่ชาวบ้านเสียตัวมาตัวที่เสียตัวชิงตัวเลยกูตัวจะต้องถ้าชิงตัวเนี่ยครับจำมาตัวชิงตัวเนี่ยครับจำมาแต่เราเลยวันนี้เลยจีกว่าเลยแต่เราตอนนี้ยังชินเลยชัวร์ก็เลยไอ้ที่เนี่ยว่าดูขายยาวตัวเลยอุลี่อะนิ่มก้าวพี่นี่เลยอุลี่ตัวนี้สาวลุ่มก้าวก้าวลุ่มก้าวนี่ลุ่มก้าวไทยลุ่มก้าวเราวันนี้พี่นี่เนี่ยท่านขังกี่อะไรปัสควาเลยเนี่ยฟรีดีเลยดูก็ดีมอสุมยูเน่สัมผัสชาวเมืองจีออกมาในทางจ่าได้ดูดีเพียบเลยซึ่งตมาลาคนในยันนี้ก็อันนั้นสกาวซีเน่เคเอ็นดีเอฟตัวไต้หวันจะดีด้านการบิดูตัวเท่านี้บ้างเต็มสองแก่ยาวีเอรีเทมาปัสควาเลเน่ฟีดีเลรูเล่ป่าวเงี้ยบ้างเลยซึ่งตมาลาเชียนนี้มาอยู่อาชีพนี้กูตัวเปลี่ยนจีอากันเลยอาจารย์พัฒน์สกาวซีเอซึ่งตอนนี้ดูบีพันสิขันแก่ยาลาลูปัสควาเลเย่เพียบตัวก็สู้ว่าเลยเอออีมาขนาดเล็กเดียวเนี่ยข้าจะมาตัวอีมันนี้เนี่ยข้าจะมาเออโหแต่ปวดที่ตัวเราอยู่ที่มาติดพอดีตัวเนี่ยข้าจะมามีตัวเดียวตุ้งติงเงี้ยชีตุ้งจีโน่ผู้รักเชื่อเลยเอ้ยจีโน่ติงเงี้ยชีที่ตาพันตัวเดียวเออเวกันนี่เวลามีอะไรเดี๋ยวตุ้งสเกนเนี่ยสุดลงเนี่ยจีดีมาตุ้งติงเงี้ยชีเดี๋ยวเราเวกันนี่เวลามีดีมาตุ้งจีโน่ผู้นี่รักเชื่อกันเนี่ยปัสควาเลเนี่ยฟิลิเลรูกูแฟนซีทาร์เรติมอสุมยูเน่ข้าลายเตียนเนี่ยเวเนมาเชื่อพี่วีกูเกตมะ66ตมะมุผิดปีอะคูผิดสินโกตมะ66ละออกคันคามายะ14กะสิทธิอยาชิฤกะอกองแทพอเกจาละဖြစ်ပါတယ်လက်ရှိအချိန်မှာလဲကရားပြည်နယ်ဒီမော့ဆူမြို့နယ်အတွင်းမှာအာနာသိန်းစစ်ကောင်စီတပ်တွေနဲ့ KNDF တပ်ဖွဲ့တွေကြားမှာတိုက်ပွဲတွေဖြစ်နေပြီးစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုတွေအများအပြားရှိနေပါတယ်ကျွန်တော်အောင်သူပါခင်ဗျာကုလသမဂ္ဂစည်းဝေးမှာ NUG အစိုးရကိုထောက်ခံဖို့နဲ့စစ်အုပ်စုကိုကန့်ကွက်ဖို့အတီဗီဆိုင်ရာလုံထမအဖွဲ့ချုပ်ဆက်တခုကရင်းဖွဲ့ချုပ်ဖွဲ့ဝင်များနဲ့နိုင်ငံတကာအစိုးရတွေကိုဒီကနေ့တိုက်တွန်းချက်ထုတ်ပြန်လိုက်ပါတယ်ဒီကနေ့ကြာရောက်တဲ့ကမ္ဘာလုံးဆိုင်ရာဒီမိုကရေစီနေ့မှာလုံထမအဖွဲ့ချုပ်ဆက်တခုကမြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးတောင်းဆိုလိုက်တာဖြစ်ပါတယ်ကမ္ဘာကုလသမဂ္ဂထွေထွေညီလာခံမှာမြို့သားညီညွတ်ရေးအစိုးရ NUGR ထောက်ခံဖို့ဆရာနာရှင်အုပ်စုကိုကုလသမဂ္ဂရဲ့လုပ်ငန်းဆောင်တာတွေအားလုံးမှာရင်းဆိုကန့်ကွက်ဖို့စစ်အုပ်စုနဲ့တန်တမာရေးအရာဖြစ်စေစီးပွားရေးအရာဖြစ်စေဆက်ဆံဆောင်ရွက်တာတွေကိုပြင်းထန်စွာဆန့်ကျင်ကန့်ကွက်ရန်တိုက်တွန်းထားပါတယ်။ဒါ့အပြင်တိုက်ရိုက်ဖြစ်စေတွယ်ဝိုက်ပြီးဖြစ်စေစစ်အုပ်စုကိုတည်မြဲစေနိုင်တဲ့အထောက်ပံ့ဖြစ်စေနိုင်တဲ့လုပ်ငန်းတွေပုံသွယ်ရေးတွေငွေရေးကြေးရေးတွေစစ်တပ်နဲ့မြမစီးပွားရေးဥပိုင်လိမိတ်တက်မှပိုင်ဆိုင်တဲ့လုပ်ငန်းတွေအားလုံးတို့မှာဆက်သွယ်ဆောင်ရွက်တာမပြုလုပ်ဖို့ UNGA ဆုံးဖြတ်ချက်အမှတ်85မြင်းဆောင်28ကိုလိုက်နာကျင့်သုံးဖို့နဲ့မြန်မာနိုင်ငံကိုကမ္ဘာလုံးဆိုင်ရာလက်နက်ရောင်းဝယ်ရေးပိတ်ဆို့မှုကိုလိုက်နာကျင့်သုံးဖို့လည်းဖော်ပြထားပါတယ်လူသားချင်းစာနာထောက်ထားမှုနဲ့တခြားသောကူညီပံ့ပိုးဆောင်ရွက်မှုတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကတဆင့်ဆက်သွယ်ဆောင်ရွက်ဖို့လည်းအပြည်ပြည်ဆိုင်ရာလုံထမအဖွဲ့ချုပ်တွေကအကြံပြုထားပါတယ်မြန်မာနိုင်ငံသားတွေနဲ့တသားတည်းရှိကြောင်းကမ္ဘာလုံထမအဖွဲ့ချုပ်တွေကပြသလိုက်တဲ့အတွက်အားရကျေနပ်ကြောင်းလုံထမအရေးလှုပ်ရှားသူကိုစီသူနိုင်ကဆိုပါတယ်ရှင်
สกันใจเอียรอมีเนี่ยตัวงานเจ้าดิโชโก PDF เนี่ยปัตตโลสูบีจวบเช่ช่วยยามเจมเอลูปาชีเร่เชิงชาวซาเรโกสเตมาลาสเลียนีกับเทียงเวนีเรลูเดต้าคันเวซิกาตียาวาเร่ PDF ตัวมีอาบีลูเต้แมงเทียงนีเร่ตัวเจ้าจวบกันยานีวาโกจวบเช่ช่วยยามตัวมาพิบีพงตนั่นเนี่ยไม่หน่วยจุลยามชาบี PDF สกันเวชีเร่มเลต้าอยู่เนี่ยแกยี่อยู่เรโกเล่ช่วยยามสีเมลูปาชีบีအမြဲတမ်းပုံကံစန့်ကျင်ဆန္ဒပြနေတဲ့မကြီးကံနောက်ကြီးအိုင်နဲ့မင်းရွာတို့ကိုလည်းရွာရွှေ့ပြောင်းစေရေးဆက်လက်စီမံသွားမှာဖြစ်တယ်လို့ပါရှိတဲ့ချင်းချောက်စာတွေဖြန့်ဝေခဲ့တယ်လို့ဒေသခံတွေကဆိုပါတယ်အခုလိုပြည်သူလူထုကိုအကြမ်းဖက်ချင်းချောက်မှုတွေပြုလုပ်နေတဲ့စစ်တပ်ကိုတည်သူအာဏာပြည်သူထံပြန်ရောက်တဲ့အချိန်အမြင့်ပြတ်ချေမှုန်တိုက်ခိုက်သွားမှာဖြစ်တယ်လို့အရာတော်မျိုးနဲ့တော်လှန်ရေးအင်အားစုတွေကချင်းချောက်စာကိုပြန်လည်တုံ့ပြန်ကြေညာချက်ထုတ်ပြန်ထားတာဖြစ်ပါတယ်ရှင်ရှမ်းပြည်တောင်ပိုင်းလွိုင်းလင်းခရိုင်မိုင်းကိုင်မြို့နယ်ထဲမှာရှမ်းတိုင်းသားလက်နက်ကိုင်ဖွဲ့တွေဖြစ်တဲ့ SSPP တပ်ပေါင်းစုနဲ့ RCSS တပ်တွေကြားစက်တင်ဘာလ14ရက်မနေ့ကစလို့ဒီကနေ့မနေ့အထိတိုက်ပွဲဖြစ်ပွားရမှာရွာသားပေါင်း1000ကျော်ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေကြရပါတယ်တိုက်ပွဲဖြစ်ရတာနဲ့ပတ်သက်ပြီးရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ပြောခွင့်ရဘုံမူခန်းဆန်ကအဆိုပါနေနေဟာသူတို့ထိန်းချုပ်နေနေဖြစ်ကြောင်း SSPP နဲ့တပ်ပေါင်းစုကလာတိုက်လို့ကြံပစ်ခတ်ရင်နှစ်ဖက်တိုက်ပွဲဖြစ်ရတာလို့ DPP ကိုပြောပါတယ်ဒီတိုက်ပွဲနဲ့ပတ်သက်ပြီး DPP က SSPP ဘက်ကလည်းဆက်သွယ်မေးမြန်းထားပေမဲ့ဘာမှအကြောင်းမပြန်သေးပါဘူးဝန်ကောင်းရသူတဦးကတော့မိနစ်မနက်၈နာရီလောက်ကခြံထဲသွားနေစဉ်လမ်းကူးလက်နတ်အွန်ရွာဖက်မှာပြစ်ခတ်တံတွေကြားရလို့လှည့်ပြန်ခဲ့ကြောင်းရွာရောက်တော့တစ်ပြင်လူတွေလည်းထွက်ပြေးဖို့ပြင်နေကြလို့မိသားစုလိုက်ထွက်ပြေးလာကြတယ်လို့ TVB ကိုပြောပါရယ်ထွက်ပြေးလာတဲ့ရွာသားတွေဟာဟိုခိုင်ကျေးရွာအုပ်စုထဲကနတ်ဖုတ်ဝန်ကောင်းဝန်မိုင်ဝန်ကတ်ဝန်လုံးလွိုင်ဝိန်းနတ်အွန်ပိုင်စာပန်လိုက်နောင်နန်းပန်လျံကုန်းစာစတဲ့ရွာတွေကဖြစ်ပြီးနောက်ထပ်ရွာသားတွေထပ်ပြေးလာနေတုန်းပဲလို့ဆိုပါတယ်ရှင်ပန်လုံးဝန်ကောင်းပိုင်မဆွမ်းယူဝိုက်တီကြောင်ဟိုခိုင်တဲနေခါဆရာနာရှင်စနစ်ပြုတ်ကြရေးအတွက်နေ့စဉ်ခြစ်တက်နေတဲ့မန္တလေးမြို့ကအောင်မြေသာဇံပညာရေးကျောင်းပေါင်းစုံတပိတ်စစ်ကျောင်းဟာစက်တင်ဘာလ15ရက်မနေ့ပိုင်းကပြစ်ခတ်ပြုတ်ခွဲခံခဲ့ရပါတယ်။အောင်မြေသာဇံမြို့နယ်81လမ်း14လမ်းနဲ့15လမ်းကြားမှာအောင်မြေသာဇံပညာရေးကျောင်းပေါင်းစုံတပိတ်စစ်ကျောင်းခြစ်တက်ဖို့ပြင်ဆင်နေတဲ့အချိန်စစ်ကောင်စီတပ်ပါတွေရဲ့လှည့်ကင်းနဲ့ထိတိုက်တွေ့ခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကြောင်းချစ်တက်ဖို့လုံနေတဲ့အချိန်လှက်ကင်းတဲ့ဒိုးတာဖြစ်ကြောင်းတပြကြကြလောက်ကလမ်းမြင်နေရတာဆိုတော့အချိန်မီလူစုခွေနိုင်ခဲ့ကြောင်းသူတို့ဘက်ကတနတ်တွေနဲ့ပြစ်တာရှိကြောင်းစစ်ကြောင်းမှပါဝင်သူတဦးကဆိုပါတယ်အဲ့ဒီလိုအချိန်မီလူစုခွေနိုင်ခဲ့တဲ့အတွက်စစ်ကြောင်းမှပါတဲ့သူတွေဖမ်းဆီးခံရတာနဲ့ထိခိုက်ဒဏ်ရာရတာမရှိခဲ့ဘူးလို့သိရပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခရိုင်သိန်းနီမြို့နယ်နာတီရွာမောခန့်ကုန်းရှိစစ်ကောင်စီလက်အောက်ခံလောက်ကင် BGF တွေရဲ့တပ်စခန်းကနေလမ်းသွားလမ်းလာတွေကိုချိန်ချောက်ပစ်ခတ်နေတာကြောင့်ဒေသခံတွေလေယာစိုက်ပျိုးရေးသွားလုပ်ဖို့အခက်အခဲကြုံနေကြရတယ်လို့သိရပါတယ်။လေတော့ရတော့သွားပြီးဖြတ်တန်းသွားလာတဲ့သူတွေကိုဩဂတ်စ်လနဲ့စက်တင်ဘာလအတွင်းကုန်းပေါ်ကနေပြစ်တာ9ချိန်ရှိပြီးဖြစ်ကြောင်းဒေသခံတဦးကပြောပါတယ်။အဲ့ဒီလိုချိန်ချောက်ပြစ်ခတ်နေတဲ့အပြင်လေယာချက်မြေတွေစီသွားခွေမပြူတာကြောင့်ပေါင်းခင်းတွေပေါင်းရှင်ရေသွေးလုံးလို့မရပဲအခက်ခဲဖြစ်နေတာကြောင့်သီးနှံတွေဆုံးရှုံးမှစိုးရိမ်နေကြတယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီလက်အောက်ခံ BGF တပ်တွေကနာတီရွာကန်တွေရဲ့စိုက်ခင်းချက်မှာတဲဆောက်ဘုံခိုကရုတ်ကျင်းတွေနဲ့မြောင်းတွေပါတူးပြီးတပ်စခန်းချနေထိုင်တာကြောင့်စိုက်ပျိုးသီးနှံတွေခုတ်ထွေရှင်းလင်းဖြက်စီးပြစ်တာခံနေရတယ်လို့ဒေသခံတွေကပြောပါတယ်။နာတီရွာမော်ခန်သုံးမှာစခန်းချနေထိုင်တဲ့ BGF တပ်ဖွဲ့ဟာအင်အား60လောက်ရှိတယ်လို့ရွာကန်တူဦးကပြောပါတယ်။ဒေသခံလူဦးရေ900ကျော်စိုက်ပျိုးထားတဲ့ရဲခင်းရခင်းဧကပေါင်း300လောက်ရှိတယ်လို့ဆိုပါတယ်။ BGF တပ်ဖွဲ့ဝင်တွေဟာ COVID-19 စီကံသတ်မှတ်ထားပေမဲ့ရွာထဲကြိုက်သလိုဝင်ထွက်သွားလာနေကြတယ်လို့ဒေသခံတွေကပြောပါတယ်။ကြပြင်းလောက်ကြိုက်ချိဆိုင်စစ်ကောင်စီတပ်ဖွဲ့ကလည်း
ลำกษัตริย์องค์ปัจจุบันวิสิลูกตมาเอไอเดียงาเซลาวเปโบพี่อาเปย์ดาวสุราเจ้าลูกตมาเรโกเปโปเนียเรลูตียาบาเรชิมยิ่งมาในงานมาเมื่อเช้าอนาติงกาลาคุณละจอจ้าจำเป็นสุดใจพิฆาตตัพยามูเจ้าอภิเมจจะส่งจิตูยาวจะเช่ากูเซนิบาชิลาบีพิเตโลนั่งเอเจมานะคุณีสัชชาวเอเตเอเอพีพีกาชุบยามาเรดิเซฮาพิคเรฟฟายเดียกันเนสเตมาลาสเลียนเอทีเอเอพีพีกาเกาอยู่มาเจมจิสุทาราพิบีมันเกจะส่งดูเลยฮะจิตเทปูนายเนโลพบยาชาวาเรเมื่ออุจจาระกาลาจวนปีดูชุดทองจะยานสเตชิอาควันซีคันเคียกาชุดทองเลียคุณเสกคุณยาวการอและชีชงนางคันทายาเซฟที่ปีเอริเทกาเนียคุณเสกงายาวการอทองเดินทำแม่คันทายาบาร์เร่ยิบเดินจากเคียดูเรเทกาแต่เสชิเนียวคลีเนียวบาวินนสเตชายาวการอตีเดินทำแม่คันทายาเรลุสูบาร์เร่อมุขินคันทายาบีพังเรนชุบเคียเรจวยเช่นชาวเหนือดูยึดจักรก็จะช่างกุยอาชีพเสรีเอาชีวิตไปเพราะเชื่อกันว่าเกิดเรื่องชั่วไม่ขนาดใหญ่ดูต้องเสกกุยเอาป่าวเองแต่ที่สุดเชื่อว่าเมื่อเกิดเรื่องชั่วไม่ขนาดใหญ่ก็เรื่องชั่วไม่ขนาดใหญ่ดูสูบเอาชอบเสกง่ายเอาชีวิตไปเพื่อประโยชน์เช่นเมื่อเกิดใจยามยุ่งเนี่ยมาจำเป็นสิ่งการสิทธิ์ก็แต่เส้นเหยื่อเคลื่อนไหวป่าวเองลูกต้องอุโกสัตย์มาลาสเลียนเองก็จิตตะเคเรลูกจิตตะขันวิกาพิโอบาร์เองยามอยู่ในเรก้าสัมผัสจิวากูอนาติสกังสิตตะวิกาวิญญาณสิ่งเข็บีเส้นเหยื่อเคลื่อนอุเทก้าจะอุโกจิกูในเรื่องจิตตะเคราพิการจันทอุโกรอในสัญญบันบีในไอ้จุ่มมามิโชตัพยาเคราพิเจลูกตียาวาร์เองจากนี้แต่สกุลเหยื่อลุงเอกุเลจิตตะตัวเคบาร์เองอันนี้นะเป็นวันจันทร์วันเรกูอากงวินตัวเจ้าเนี่ยเส้นเหยื่อคลีนี่เอาเนี่ยสักคนเหยื่อลุงเอเดียกูเลยตัวเรลุสวาเร่จิตตปีมจากเขม่าอันนั้นสิ่งกังสีจัดด้วยหาชั่วตัวจ้าบีจิตตขันจูเลยแต่อันนี้สุยยาราเจ้าชั่วปีกงเนลุตียาวาเรชิงเมื่อวันจันทร์ป้ามีจังเบยามาสัตย์มาลาสเลียนยากาที่ดูจะอุปนิสัยตั้งแต่แข่งขันเรื่องที่ตั้งแข่งในสิ่งนี้ที่อาวาร์เรจำเป็นยามหามันนี่ยากมากสนาวิ่งกูยูโซที่ลูยูซายาดูด้วยกันพันสิ่งข้อสามตัวบีที่คุณไม่ได้ไปมาจาวารายนี้มาลองดูยาลับเชติลูที่ตั้งแข่งเดียวกันจีบีบีกูพิวาร์เรสกังสีเอลป้าเซยูโซที่ด้วยฮะอันนั้นที่ปาร์ตี้วิ่งดูด้วยกูพันสิ่งตั้งแต่ดาวิชิดลูมีอะไรดูตัวละนี่เรนี่อะไรไม่ท้องพักเคยดาวิพิลูเลชิเรลูสูวาร์เรสิ่งกังสียังกูชาวเต็งนี่ได้ดูเรนี่เนี่ยเลยลงจากมุมมือบุลูเทเนี่ยนี่อะไรกูเดี๋ยวมาตัวจับบุเนี่ยช่วยมาเว็บพิพิจดเทมาเว็บพิพิมิมิกูกูกักไว้นายเนี่ยเล่นเนี่ยชิมาดาเดี๋ยวตัวเต็งเนี่ยลูจดเลยเอ็นอาสุริกาตีเปช้าวาเรชิงเอไอรีไดซ์ลงมือมาสัจจมาลาสเลียนี่ก้างักการลูกตางาอุโกพีดีเอฟจะพูดวันเวลุสสวยปีจำเป็นสิ่งของสิ่งกับพันสิ่งเคเรลุตียาบาร์เรโซจีกุนเจว่าอุสุตไลปงเจว่ามาชีเรกูจะยังไปในงานเชมาเล่าเล่าในดูงานอุโกพีดีเอฟลุสสวยปีพันสิ่งตัวร้าลุจิตาคันวิกาพิวาร์เรตุรหางานการลูกตาเรียบปีเตรียมไปเรื่องเจ้าพันขยันรับเช่าเจ้าจารีเล่าเล่าจอไม่มาเรียกทำไมล่ะเช่าปีดากูกงพันตัวเจ้าจิตาคันจูงาพิวาร์เรงานการเจเจมาคู่เอาในเรื่องสูบีเตรียมปีราจาว PDF จะพ่อเวมิวตันอูมิวต์มีตัวอูโกและเหล่าตนาชิลเลเนจูพามีเรื่องสูบีเลสจะกูเตรียมปูเคเรลูจะจะพ่อแตงวันชงาตียาวาเรเอไอรีจันเทกามิวเนรุมาอันยูจิสุยากาญี่ปุ่นจีนยาเชชูเปียนปีนาวไปยาไปเอเซนสตารุเนไปสู่สิซิราริโกจีนยาเชปูโมพิลูลาจาเรลูดีตาคันริกาเปียวสุบาเรชิมกชิมจีเน่โฮเปียมิวตะกวินเจียวมาสัตย์มาลาสเลียนี่ยันนี่บังกาเจียวมาในไทยเนี่ยลุงเอ็ดโชโก้สิกังสีจะพ่อวันนี้ก็ลายออกพันสีตัวเขวาร์เลยสิกังสีจะพ่อวันนี้ก็ตั้งแต่วันกันสองก็ตะกวินเจียวกูยันนี่งานไอ้เปล่ามาวิ่งเอาลาบีลุงเอ็ดเสื้ออุ้มเนี่ยกูพันสีตัวรับเช่าที่ตาขันจูงกับพี่วาร์เลย
ညနေ9နာရီခွဲလောက်တနတ်တွေနဲ့ရွာထဲဝင်လာကြပြီးလူငယ်တွေကိုလာဖမ်းသွားကြအောင်လက်ကောင်းဖို့တင်ခိုင်းပြီးကားနဲ့ခေါ်သွားတာ10ယောက်ထက်ပဲလို့ဒေသခံတဦးကပြောပါတယ်။လာရောက်ဖမ်းဆီးခေါ်ဆောင်သွားတဲ့လူငယ်တွေကိုဖားကြောက်ဖမ်းဆီးပြီးဘယ်နေရာမှာထိမ့်သိမ်းထားတယ်ဆိုတာကိုမသိရသေးကြောင်းလဲသူကဆက်လက်ပြောဆိုပါတယ်။ကြပင်ကချင်ပြည်နယ်ကနမ်မာမြို့မှာလဲစက်တင်ဘာလ10ရက်နေ့ညနေပိုင်းကမျက်စင်ဝန်ထမ်းနှစ်ဦးကိုလဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်ဖမ်းဆီးခဲ့ပါသေးတယ်ရှင်။ကလေးတက္ကသိုလ်ကျောင်းသားများတက်မကဥက္ကဋ္ဌအဟောင်းလဲဖြစ်ကလေးမြို့မှာရေစခန်းကနေပြည်သူနဲ့ပထမဆုံးပူပေါင်းပြီး CDM လှုပ်ဆောင်ခဲ့သူလဲဖြစ်တဲ့ကိုစော်မျိုးထွတ်ဟာဇာတိဒေသဖြစ်တဲ့မီးကင်းမှာကြောက်ဆုံးခဲ့တယ်လို့ကလေးတက္ကသိုလ်ကျောင်းသားများတက်မကဗဟုအလုံးမှုဆောင်ဖွဲ့ဝင်တဦးက DPP ကိုပြောပါရယ်လက်ရှိမှာကြဆုံနေဆိုတာကိုသာတည်ပြုနိုင်သေးပြီးဘလို့ကြဆုံတယ်ဘာကြောက်ကြဆုံနေဆိုတာကိုစုံစမ်းနေဆဲဖြစ်တယ်လို့ဆိုပါရယ်ကုစော်မျိုးထွတ်ဟာအာနာသိမ့်ပြီးရက်ပိုင်တွင်းမှာပဲ CDM ပြုလုပ်ခဲ့တာဖြစ်ပြီးအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်မှာတခြား CDM ရဲဝန်ထမ်းတွေနဲ့အတူတွားရောက်ခုလှုံခဲ့ပါရယ်အဲ့ဒီနောက်ပြည်တွင်းကိုပြန်ဝင်လာခဲ့ပြီးကလေး PDF နဲ့ပူပေါင်းကအာနာရှင်ကိုနက်နက်ဆွဲကြိုက်တော်လှန်ခဲ့တယ်လို့ကလေးတက္ကသိုလ်ကျောင်းသားများတမကကသတင်းထုတ်ပြန်ထားပါရယ်ကုစော်မျိုးထွတ်ဟာမကြသေးခင်ကပဲသူ့ဇာတိဖြစ်တဲ့မင်းကင်းကိုပြန်သွားခဲ့တာဖြစ်ပြီးအဲ့ဒီမှာပဲကြဆုံခဲ့တာဖြစ်ပါရယ်ရှင်မွန်ပြည်နယ်ဘီးလင်းမြို့နယ်ဇုတ်တုတ်ကျေးရွာကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးရဲ့နေအိမ်ကိုစက်တင်ဘာလ15ရက်နေ့မနက်9နာရီအချိန်ကဖုံးပစ်ခတ်ခဲ့ရတယ်လို့ဒေသခံတွေက DPP ကိုပြောပါတယ်။ကျေးရွာအုပ်ချုပ်ရေးမှူးဦးဖုံးကိုရဲ့နေအိမ်ကိုအမည်မသိဆိုင်ကယ်သမားနှစ်ဦးကလာရောက်ပြီးလက်ပစ်ဗုံးနဲ့ပစ်သွင်းခဲ့တာဖြစ်ပါတယ်။နေအိမ်အတွင်ဖုံးပစ်ခံရလို့လူထိခိုက်ဒဏ်ရာနဲ့သေဆုံးတာမရှိပေမဲ့နေအိမ်ရဲ့ချက်စီးကိုထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကျေးရွာအုပ်ချုပ်ရေးမှူးဦးဖုံးကိုရဲ့နေအိမ်နဲ့ရုံးကိုပြီးခဲ့တဲ့ရက်ပိုင်းကလည်းလက်လုံဘုံပစ်သွင်းခတ်ခဲ့ရပေမဲ့ပောက်ကွဲမှုမဖြစ်ခဲ့ဘူးလို့ဆိုပါတယ်။ကျေးရွာအုပ်ချုပ်ရေးမှူးနေအိမ်ဘုံပစ်သွင်းခံရပြီးနောက်စစ်ကောင်စီတပ်ဖွဲ့တွေလာရောက်စစ်ဆေးမှုတွေကျေးရွာအုပ်ချုပ်ရေးမှူးနေအိမ်ဘုံပစ်သွင်းခံရပြီးနောက်စစ်ကောင်စီတပ်ဖွဲ့တွေလာရောက်စစ်ဆေးမှုတွေပြုလုပ်သွားတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ဆရာနာရှင်ဖိနှိပ်မှုတွေပေါ်မြန်မာပြည်သူတွေရဲ့ခုခံစန့်ကျင်မှုနဲ့အခြေခံဒီမိုကရေစီအခွင့်အရေးရရှိရေးအတွက်တိုက်ပွဲဝင်နေကြတဲ့ပြည်သူလူထုရဲ့ခွန်အားနဲ့ကြံ့ခိုင်မှုစွမ်းရည်ကိုထက်လောင်းအသိနှပ်ပြုကြောင်း UK ဆိုရကဒီကနေ့စက်တင်ဘာလ15ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာဒီမိုကရေစီနေ့မှာထုတ်ပြန်ပါတယ်မြန်မာပြည်သူတွေနဲ့ယက်တီတဲ့ UK ဆိုရဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအထောက်ပံ့ပေါင်း 15.3 တန်းကျော်ပံ့ပိုးကူညီခဲ့ပြီးစစ်အာဏာရှင်နဲ့တကွပတ်သက်ဆက်ဆက်သူတွေကိုအရေးယူတန်ခတ်ပိတ်ဆို့မှု9ကြိမ်ကိုထုတ်ပြန်ခဲ့ပါတယ်ဒီကနေ့ထုတ်ပြန်ချက်ထဲမှာဆက်အာဏာရှင်တွေဟာပြည်သူတွေရဲ့ဒီမိုကရေစီဆန္ဒကိုဆက်လက်ဖိနှိပ်နေကြောင်း UK အစိုးရကပြောဆိုထားပြီးဆက်အာဏာသိမ်းပြီးချိန်ကစလို့လူပေါင်း1000ကျော်သေဆုံးခဲ့ရတယ်လို့လူဦးရေ2000ကျော်ပြောင်းရွှေ့နေထိုင်နေရကြောင်းပြောဆိုထားပါတယ်ဒီမိုကရေစီနေ့ကိုတမရဦးသိန်းစိန်အစိုးရလက်ထက်ကနေပြည်တော်ပြည်အောင်စုလွှတ်တော်ထဲမှာစတင်ကျင်းပခွင့်ရခဲ့ပြီး NLD အစိုးရလက်ထက်မှာနှစ်စဉ်ပြုလုပ်ခဲ့ပါတယ်ရှင်နော်ဝေးဆက်သွယ်ရေးကုမ္ပဏီတယ်လီနော့ဟာကြားဖြတ်ထောက်လန်းစောင့်ကြည့်ရေးဤပညာကိုစတင်သက်ဝင်လှုပ်ဆောင်ဖို့မြန်မာစစ်အာဏာရှင်တွေစီကဆက်တိုက်ဖိအားပေးခံခဲ့ရပြီးနောက်မှာဥရောပသမဂ္ဂရဲ့တန်ခတ်ပိတ်ဆို့အရေးယူခံရမှာကိုရှောင်ကျဉ်ဖို့သူ့ရဲ့မြန်မာနိုင်ငံကလုပ်ငန်းတွေကိုရောင်းချနေတာဖြစ်တယ်လို့တယ်လီနော့ကုမ္ပဏီရဲ့အရှရေးရာကြီးကဲက Writers ကိုပြောကြားခဲ့ပါတယ်တယ်လီနော့ဟာသူ့ရဲ့မြန်မာနယ်ပယ်လုပ်ငန်းကိုလက်ပနွန်ရင်းနှီးမြှုပ်နှံမှုကုမ္ပဏီ M1 Group ကိုဒေါ်လာ105သန်းနဲ့ရောင်းချတော့မယ်ဆိုပြီးဇူလိုင်လကကြေညာခဲ့တာမှာတယ်လီနော့ဆက်သွယ်မှုကိုသုံးစွဲသူတွေကကန့်ကွက်ခဲ့ကြပါတယ်။မေလတုန်းက Writers ရဲ့စုံစမ်းစစ်ဆေးမှုတစ်ခုအရမြန်မာနိုင်ငံမှာဆက်သွယ်ရေးနဲ့အင်တာနက်ဝန်ဆောင်မှုပေးသူတွေဟာစစ်အုပ်စုရဲ့ဖေဖော်ဝါရီလ1ရက်အာဏာသိမ်းမှုမကျူးလွန်မီလပိုင်းလိုလောက်ကတည်းကပြည်သူတွေရဲ့ဆက်သွယ်ရေးကိုကြားကနေလွတ်လွတ်လပ်လပ်ခေါင်းနှာထောင်လို့ရနိုင်မဲ့ကြားဖြတ်နည်းပညာကိုတက်ဆင်ဖို့ပြုတ်ဝက်အမိတ်ပေးခဲ့ကြောင်းတွေ့ရှိခဲ့ရပါတယ်။စစ်တပ်ကအာဏာသိမ်းပြီးကတည်းကငါတို့ရဲ့တည်ရှိမှုဟာမြန်မာအာဏာပိုင်တွေအသုံးချဖို့အတွက်ကြားဖြတ်ထောက်လှမ်းမဲ့စ
တပည့်စီနဲ့နှီးပညာကိုတက်ဝင်စေဖို့သာတယ်လီနော့မြန်မာကိုလိုအပ်တယ်ဆိုတာကရှင်းနေတာပဲလို့အာရှကြီးကဂျော့ကန်ရော့စထပ်ကအင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်မြန်မာနိုင်ငံမှာလူ့ခွင့်ရေးကိုကာကွယ်ဖို့ဥပဒေရေးရနဲ့စီမင်းစည်းကမ်းတွေမရှိခြင်းကြောင့်ဂျာပြတ်ထောက်လန်းနှီးပညာကိုတက်ဝင်သုံးစွဲခွင့်ပြုခြင်းဟာမြန်မာနိုင်ငံကို2018ခုနှစ်ဥရောပသမဂ္ဂ EU လက်နက်ပိတ်ပင်ခွင့်ကိုချိုးဖောက်ရာရောက်တယ်လို့လည်းသူကဆိုပါတယ်တယ်လီနော့မြန်မာဟာအခုချိန်ထိစက်ပစ္စည်းတွေကိုတက်ဝင်လုံဆောင်စေခြင်းမရှိသေးသလိုသဘောဆန္ဒလျောက်လည်းလုံမှာမဟုတ်ဘူးလို့ဂျော့ကန်ရော့စထပ်ကပြောပါတယ်ရှင်တရားမဝင်အာဏာသိမ်းစစ်ကောင်စီရဲ့ခန့်အပ်မှုနဲ့စီမံအုပ်ချုပ်ရေးဌာနတွေမှာယာတူးတွေရယူထားကြတဲ့ရန်ကုန်တက္ကသိုလ်ပါမောက်ခဒေါက်တာတင်မောင်ထွန်းအပါအဝင်5ဦးကိုကြားကာလရန်ကုန်တက္ကသိုလ်ကောင်စီကအမည်ပြည့်စင်သွင်းကြောင်းထုတ်ပြန်လိုက်ပါတယ်ကြာကာလရန်ကုန်တက္ကသိုလ်ကောင်စီရဲ့မူအရတက္ကသိုလ်စီမံအုပ်ချုပ်မှုရန်တရားရဲ့အခြေခံဖွဲ့စည်းတွေဟာကျောင်းသားအထုနဲ့ဆရာတို့ရဲ့ထောက်ခံမှုများမှသာဆင်သက်ရမှာဖြစ်တာမို့အခုလိုအာဏာသိမ်းစစ်ကောင်စီရဲ့ခန့်အပ်မှုနဲ့ယာတူးတွေရယူထားကြတာဟာတရားမဝင်ကြောင်းနဲ့ရှင်တွဲပါယာတူးဌာနတွေနဲ့လုံးဝသက်ဆိုင်မှုမရှိကြောင်းဒါပြင်သူတို့ဟာကျောင်းသားတို့ဆရာတို့နဲ့ပြည်သူလူထုအပေါ်အမျိုးမျိုးဖိနှိပ်မှုတွေကျူးလွန်နေကြတာမို့သူတို့ကိုရန်ကုန်တက္ကသိုလ်ရဲ့မော်ကွန်းမှတ်တမ်းကနေလဲပယ်ဖျက်လိုက်ကြောင်းဖော်ပြထားတာပါသူတို့အထက်မှာတော့ရန်ကုန်တက္ကသိုလ်ပါမောက္ခချုပ်နဲ့အတူဒုတိယပါမောက္ခချုပ်3ယောက်ဌာနမှူး3ယောက်ပါဝင်နေတာဖြစ်ပါတယ်ရှင်ရန်ကုန်မြို့ကမိသားစုမရှိတဲ့တက်ကြီးရွယ်အိုတွေဟာကုမဲ့သူမရှိဘဲစားဝတ်နေရေးခက်ခဲဖြစ်နေပါတယ်ဒီသတင်းကိုသူတချန်သာပေးပို့ချပါတယ်ရှင်မြန်မာနိုင်ငံမှာကိုဗစ်စတင်ဖြစ်ပေါ်တဲ့2020မတ်လကစပြီးအလုပ်ကန်ရှားပါလာတဲ့အတွက်ဝင်ဝင်မရှိဘဲစာဝန်တွေခက်ခဲဖြစ်ခဲ့တာပါ2021ခုနှစ် February 1ရက်နေ့ဆရာနာသိမ်းပြီးနောက်ပိုင်းမှာတော့နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေထွက်ခွာသွားတဲ့အတွက်စက်ရုံအလုပ်ရုံတွေပိတ်သိမ်းခဲ့ရပြီးပိုဆိုးတဲ့အလုပ်လက်မဲ့ပြဿနာကိုအခြေခံပြည်သူတွေကြုံတွေ့လာရပါတယ်ပရိုက်တာဖွဲ့တွေကအကူအညီပေးနေတယ်ဆိုပေမဲ့အချိန်ကြာလာတာနဲ့အမျှလှူဒါန်းနိုင်တဲ့ပမာဏဟာနည်းပါးလာပါတယ်မိသားစုမရှိတဲ့တက်ကြီးရွယ်တွေအမျိုးသမီးတွေနဲ့ကလေးတွေကတော့စားဝတ်နေရေးအတွက်ဆိုးရွားတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ကျွန်တော်စားရတော့ဖြစ်ပြီလို့စားရတာပေါ့လေ။အဲဒီလမ်းပြီးစိတ်ဆိုင်ရပါလို့300ခု500ခုအဲလိုဝယ်စားရပါလို့။နောက်ဖြစ်သူချက်စားရတာ။အရင်နှစ်ယောက်ရှိတယ်ပေါ့လေ။သူတို့ကချီးပြင်းနေရတယ်။အော်။ဒါမှတည်းလုပ်ငန်းတို့သူကညီအကြီးတယောက်ကတော့ရှင်းတောင်းကျွန်တော်ထောက်ပါတော့အရမ်းနေနေရန်ကုန်မြို့ကလူငယ်ပရာဟိတသမားတွေကတော့တန်းနိုင်တဲ့လောက်ပြည်သူကနေပြည်သူစနစ်နဲ့အကူအညီပေးနေကြပါတယ်တန်းနိုင်တဲ့ပိုင်းပရာဟိတလူငယ်တွေဟာရန်ကုန်မြို့မှာလှည့်လည်ပြီးသမင်းဘူးဝေတာတွေအခြေခံဆေးဝါးနဲ့ဂုံကြောက်လူလန်းတာတွေပြုလုပ်နေပါတယ်အခြေခံလှုပ်တာပြည်သူတွေဟာတရက်ကိုဝင်ငွေ3,000ရဖို့ရုန်းကန်နေရပါတယ်လောက်ကတော့ရရတယ်လို့လိုက်လို့ပျံရရတယ်တသမားရတယ်ဝမ်းလာတယ်အားရတယ်ဘူးလာလူရတယ်ဝေးအောင်ဝတ်ဟာပထမမကျေတူရောင်းဝတ်ဟုတ်ပဲ။ရောင်းမတာလေ။ဟုတ်ကဲ့။ဒီတော့မှတကယ်မရှိဘူး။ညစ်မနေတော့အရင်တော့ကကြီးကြီးဒီမှာလဲလုတယ်အခုကတော့သူတို့2016တည်းကလဲတိတ်သွားတာမလုတ်ရတော့ဟုတ်ကဲ့။အဲ့တဲ့ဒုက္ခရောက်တော့ပေါ့ကွာ။လဲလုတော့တော့ဝင်းစာလေးစားရတော့အခုကတော့ဝယ်စားမှစားရတယ်အဲ့ဒါကိုဒီသိစံဟာလေးတွေနဲ့ရောင်းချပြီးအဲ့ဒါစားရတယ်။ငကိုဆင်းရဲမွေးတည်မှုနဲ့ကိုဗစ်ဒဏ်တို့အပြင်ဆက်အာနာတိတ်နောက်ဆက်တွဲခဲ့ကြောက်လာမယ့်6လတွင်အစာခေါင်းပါငတ်မွတ်တဲ့တံကိုခံရမယ့်မြန်မာပြည်သူ3,000,000ကျော်ရှိလာလိမ့်မယ်လို့ကုလအဖွဲ့အစည်း WFP က April 23ရက်နေ့မှာသတိပေးထုတ်ပြန်ခဲ့ပါတယ်။ငတ်မွတ်ခေါင်းပါမှုကြုံတွေ့ရမယ့်သူတွေထဲမှာမြို့နယ်လူထုသားတွေအများစုဖြစ်ပြီးဆင်းရဲတဲ့သူတွေပိုပြီးအလုပ်ကင်မရှိဖြစ်လာကြတယ်လို့ WFP ကသူတို့ရဲ့စစ်တမ်းတွေကိုကိုးကားပြောဆိုထားပါတယ်။ကျွန်တော်သုတချမ်းသာပါဂျပန်နိုင်ငံမှာဒုက္ခသည်တဦးဖြစ်အသိမှတ်ပြုခြင်းခံခဲ့ရတဲ့မြန်မာနိုင်ငံမှဘောလုံးသမားပြည့်ရှင်အောင်ဟာဂျပန်မျိုးသားဖူဆယ်လိအသင်းဖြစ်တဲ့ YSCC ယိုကိုဟာမာအသင်းနဲ့ပူးပေါင်းခဲ့ပါတယ်။တိုကျိုတောင်ပတ်ယိုကိုဟာမာခြေဆိုင်ဖွဲ့ကအသင်းဝင်အားလုံးကသူ့ကိုအားပေးကြလို့ပျော်ရွှင်ကြောင်းနဲ့အသင်းကမိသားစုလိုခံစားရကြောင်းအင်ကာနေမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြည့်ရှင်အောင်ကပြောပါတယ်။အသက်25နှစ်အရွယ်ပြည့်ရှင်အောင်ဟာမေလကကမ္ဘာဖလားအာရှခြေစစ်ပွဲမှာပါဝင်ဖို့မြန်မာနိုင်ငံမျိုးသားဘောလုံးအသင်းကအရန်ဂိုးသမားတယောက်ဖြစ်ဂျပန်နိုင်ငံကိုရရှိခဲ့တာပါ
ว่าเพื่อจะมาไม่มาในงานก็เสียหน้าเต็มหูกูสั่งจริงกันกว่าเดและตรงจังทองติงกีจ้ากูจะเข้าไปนั่งมาในงานจะพูดยิ่งสั่งเข้าไปจะเป็นในงานมาผู้ลงในทางเว้นชาวท่าเข้าไปเลยจุฬาลังก์ก็ยุคฮามาเต็มมาในนั้นว่าพี่ป่าวินลิจินิชัยจวนออกัสลามาโรจบขาดในผู้ลงเว้นยาชิเข้าไปเลยจะกล่าวสิเอาชมพูออกมาชาวทวีมูเรชินิเซฟชิดาเจ้าลูกบ้านเมียสาวหาตู้สาจีนังเงินจังเลยกูตู้เอ๋บอลงกษัตริย์งานนี้ติชิจ้าเลยเมลูกเหนือเล่นจังพี่เชียงงาเตรียมสาชิลิมเวมาเจ้าจ้าตัวเขวาริชิมนังเงินเอาใจไม่แข็งปกติแต่มาแล้วเนี่ยเจ้าจามิวเอาลูกตัวจวยสวยขันทายาเร่พวกมันง่ายง่ายข้าวเอ็มกูสวยเจ็ดจินตินมาจินตินสติมันสติเนี่ยยงใช่มาที่อายุงาไม่ช้าบุษีเนบาร์เร่ที่เรื่องกูตุจ่าฉันดาเป็นผู้ชาวาเรชิมสัปดาห์มาสั่งเลี้ยนี่มานั่งงานเอาแต่เมื่อกันปกติทางสันสุจิฮะจะมาเปลี่ยนตัดตาลาบีสบู่ตีรีทุเดียยงยงเจงกูไล่เอาเข้าไปเลยสัปดาห์มาสั่งตรงยันี่มาแต่เมื่อกันปกติทางสันสุจิฮะกามูวินี่ไทยมังกรลูเดียยงกูคนไทยมีน่าอยู่กันอะไรบ้างทางสันสุจิเนี่ยมังกรพิจารณาสกังสีกับตามไปทาร์เซียงงากูตามูปีเกเรลูตียาบาร์เลยสัปดาห์มาสั่งเลี้ยนี่ยงเจงมานั่งงานเอาแต่เมื่อกันปกติตามร้านเนี่ยท่าทางมีความรู้ต้องรู้สวยขนาดอะไรปุ่มมาง่ายง่ายข้ากูไม่รู้จักเดี๋ยวลุงเนี่ยเดี๋ยวเปลี่ยนหลังชาวเลยจะเตรียมไปสับเดี๋ยวมันจะเตรียมนี่ใจไม่รู้สวยจะเตรียมได้ไม่เตรียมได้เดี๋ยวยังไงไม่ชอบมาที่บ้านเลยเราจะมีอาจจะมาอยู่ที่นี่เข้ามาเองมีอาจจะมีเดี๋ยวทำให้เนี่ยมีอะไรเดี๋ยวนี้เรื่อยๆไปก็ช่วยทำให้เช้าวันนั้นนั่งอยู่ที่เรื่อยๆไปที่จะจะมาอยู่ที่วัดเนี่ยปัตตานีจะมาที่นี่เรื่อยๆไปตัวก็เลยมีเสื้อตัวหนึ่งมาอย่างนั้นขาดไปก่อนนะเพื่อจะเปลี่ยนเรื่องมาเปลี่ยนเรื่องชาวเลยจะเปลี่ยนมาเลยแล้วที่ยาอีกอันนี้มาสติยันนี่มาคือจะเปลี่ยนเรื่องมาเปลี่ยนอันนี้ชาวเลยรู้เยอะไว้สัปดาห์มาสั่งเลี้ยนี่มาตอนสั่งสุจิตเอาเที่ยวสวยสุดท้ายแต่ภาวะเบี้ยเนี่ยสีมันขังไว้อุ่นปุ่มมาด้วยเลยแต่ยังอ่ะเสียสีอะไรไปลูกเข้าไปเลยสิ่งของสิ่งก็สวยสุดท้ายเลยอากาศไร้สารมุ่งได้เพียงอุ่นมุ่งอากาศด้วยสิ่งนี้รู้กูภาวะรวยจังมาตอนสั่งสุจิตก็ลำมาเยอะทุกเข้าไปเลยอากาศไร้สารมุ่งได้เพียงอุ่นมุ่งอากาศมาลิมูก็มันเลี้ยงแต่ยังลดลงมาสวยสุดก็รับที่บีแต่มูก็รอยังคงได้แต่ยังลดลงมาสวยสุดก็รับที่เป็นแม่มูรู้กูเนบีโรมาเวสิสิบุลาลาสีเดลูชินีอุคมังโซก็ပြောပါတယ်ဒီရည်ရည်ပြောတာအဲ့ဒီမှုကြီးဟာအကုန်လုံးအန်ဒီမီအကုန်လုံးကိုဒီဒီပေါ်မှာလေးလာစစ်မယ်လို့ပြောလို့ကျွန်တော်ကလည်းပြီးတော့လေးစားပါတယ်။ဘာလို့တိုင်းကိုဆက်ခွင့်ရရတင်ရမှာလားဒီရောက်မှာတင်ရမှာလားနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကို February 10ရက်နေ့ကစတင်ပြီးစစ်ကောင်စီကပုံမှန်6ခုနဲ့တရားစွဲခဲ့တာပါ။ဇွန်လ9ရက်နေ့မှာအာဂိလိုက်ဆောင်မှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့အမှုထပ်ဖွင့်ခဲ့ပါတယ်။ဇူလိုင်12ရက်နေ့ရုံးချိန်မှာတော့ထောင်ဆန်းစုကြည်ကိုစစ်ကောင်စီကမန္တလေးတိုင်းတရားလွတ်တော်မှာအာဂိပုံမှန်အမှု4ခုနဲ့ထပ်မံဆွဲဆိုခဲ့တဲ့အတွက်ထောင်ဆန်းစုကြည်ရင်ဆိုင်နေရတဲ့အမှုစုစုပေါင်း17မှုအထိရှိနေပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါအင်ဒရာကျော်စင်ပိုင်ဖြိုးသူတို့ခေါင်းဆောင်ပါဝင်ထားကြတဲ့ What Happened to the World ရုပ်ရှင်ကိုဂျာမနီနိုင်ငံရုပ်ရှင်ပွဲတော်တစ်ခုဖြစ်တဲ့ Ottenberg International Film Festival မှာကြားသားဖို့ရွေးချယ်ခံခဲ့ရတယ်လို့သိရပါတယ်။ဒီကားကိုတော့ဒါရိုက်တာနာဂျီကရိုက်ကူးပြီးအင်ဒရာကျော်စင်ပိုင်ဖြိုးသူတို့နဲ့အတူအမျိုးသားပြုဆောင်နေဖြစ်ကြတဲ့လွင်မိုးအောင်မြင့်မြတ်တို့ကပါဝင်ထားကြကကျော်ချက်အောင်သူတာသီရိဆိုအကူရတို့ကဧည့်သည်တယောက်ဆောင်အနေနဲ့ပါဝင်ထားကြပါတယ်။ရုပ်ရှင်ပွဲတော်ကိုတော့စက်တင်ဘာလ15ရက်နေ့ကနေ19ရက်နေ့ထိကျင်းပသွားမှာဖြစ်ကဒီကားကိုတော့ World Premiere အနေနဲ့ကျပ်သသွားမှာဖြစ်တယ်လို့သိရပါတယ်။ဒါပြင်ဒီကားရဲ့အဓိကဆက်ဆောင်တွေဖြစ်ကြတဲ့အင်ဒရာကျော်စင်နဲ့ပိုင်ဖြိုးသူတို့ဟာလည်းရုပ်ရှင်ပွဲတော်ရဲ့ Seymour Caster Award for Outstanding Performance Address nominations ကတင်စင်းထဲမှာနှစ်ယောက်စလုံးပါဝင်နေတယ်လို့သိရပါတယ်။ဒီကားထဲမှာပါဝင်တဲ့တယောက်ဆောင်မင်းသမီးအင်ဒရာကျော်စင်ဟာလည်းတွန်လှန်ရေးမှာပါဝင်ခဲ့တာကြောင့်ခင်ပွန်းဖြစ်တဲ့တယောက်ဆောင်ဂျီတီဦးနဲ့အတူဖန်ဆီးခံထားရပြီးဒါရိုက်တာနာဂျီပိုင်ဖြိုးသူတို့ဟာလည်းရာစတက်ကြီးပုံမှန်99ကကြီးနိုင်ငံတော်ကြီးညိုပြည့်စင်မှုနဲ့အမှုဖွင့်ထားတာမို့တိန့်ရှောင်နေကြရတာဖြစ်ပါတယ်ရှင်။online ကအရောင်းချမဲ့အောင်ပါလီထီအတွက်ဤပညာပံ့ပိုးပေးနိုင်မဲ့ service provider လုပ်ငန်းအဖြစ်လုပ်ကိုင်လိုတဲ့ကုမ္ပဏီအဖွဲ့အစည်းအများပြားရှိနေတယ်လို့အာဏာသိမ်းစစ်ကောင်စီလက်အောက်ရှိပြည်တွင်းခွန်များဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမင်းထွတ်ကပြောပါရယ်
สิ่งก่อนสิ่งนี้เนี่ยยังอาจจะสิ่งนี้ได้อังบาลีที่กูที่สายสินิมาออนไลน์สินิพี่ยังใช้ยันจินสินิบีนิพี่เนี่ยเป็นบุคคลในแม่กุมนี้เพื่อสิ่งนี้กูสัตย์มาละสัตย์นี้ก็สัตย์เพื่อขอทักเข้ารับเอริลูนิพี่เนี่ยกุมนี้ด้วยกูเพื่อขอทำหูเช่นนี้เนี่ยปัตตาบีเซ็งวิจามูมีอาชีพได้เราชอบทำปีเลสุราโรเปียโลเมียเดบูโลอุเมนชกันที่บีบีโกเปียวาร์เรนิพิญญาวายวงเป็นบุมุเป็นนายเมคอมมินิฟเวรีโกเอาจูบาลาสังไหเนทีเซกุนซามุสูบจูดราอีโอไอติดเวนโบตีเรนคุมยาอุซิชานากันเนจิญญาทาวาร์เรอีโอไอติดเวนปีนชอบทำเรคอมมินิเรโกซีเซปีนักทะลุกไกลูเรสูบจูดราชั่มมันคอยู่ยุ่ยเชเมโลอุเมนชกันสับเปียวาร์เรจำไว้แม่เอริทิสเน่พระราชาเดนัยเมเน่เล่าที่มีมันทาร์เรสุรานะปัตตลูตูกามาพิจารเขวาบูชิมนั่งกันไปลีจางไลที่คูปเช่เดนยามามีตาลีจางไลยามานิชเน่เอไลฮะจีมาเร่ชงโปนีราเจ้าสั่งเลยจีนายบูจวยนั่งกันโอ้ก้าชิงเวียอยู่บูสาวยานิดลูอัศวเชียร์เรทอย่างบูเลสีมันนิดเอลูสตรีมาสังหารเนื้อชูสกังสีและเอากาในงานไปจีมงดินซาปาสังบามาพบยาชาวาเรกูฟิตจัดยาไลเน่ลีจางสีบอยสุเรกาวเซเน่เอริสังบามาเนื้อมามีตาลีจางไลฮากูฟิตกาลาจวนวิงเวชสังหารยาไก่หนุ่มที่จ้าเซนตัวเคเรลูพบยาชาวาเรกูฟิตจ้าวิงเวจ้าเซนีเรกาลาเนื้อที่จ้าลาบีพิโลลีจางไลสายตีนายโบจวนลีเน่วันเดนเอ้าชอชาบีต้องเสียโยจาละอังสีมันนี่เรลูเล่พบยาชาวาเร่นิมามโยตาลีจาวไลมาจิมาซงต้องเสียกาลีเยนเวงายังกาปีชีเสียเน่วันเดนลาซาเสียจุดพิเตจุดลีจาวไลมาจีเซนี่เร่ลีเยนเซจินที่ชอชาบีมูลาวันเดนเอ้าหน้าทางจอบุเล่ชูจ้าชอชาบุสีมันนี่เรลูเล่สังบามาเทตุนพบยาชาวาเร่ชิมจีบีบียูมีตั้งใจนะส่งยาตรีนี่ก็จะสับปีเข้ารับอารมณ์ก็จะสุดจะมาเรื่อย